အားလုံးပဲမင်္ဂလာပါ Heterogeneous Core Science and Technology ကပြန်လည်ကြိုဆိုလိုက်ပါတယ်အခုကျွန်တော်က Spy Prime Courses ကိုအသုံးပြုပြီးတော့မှကျွန်တော် Weathercaster report လေးကိုဖန်တီးပြမှာဖြစ်ပါတယ်Okay ခုတွေ့မြင်နေရတဲ့ report လေးဟာဆိုလို့ရှိရင်เนาะကျွန်တော်တို့ကို education ကနေထုတ်ထားတဲ့ Spy Prime course နဲ့စောက်ထားတဲ့ report လေးဖြစ်ပါတယ်ဒီ report လေးရဲ့နာမည်ကတော့ Weathercaster ဖြစ်ပါတယ် report လေးကဘာလုပ်ပေးနိုင်လဲဆိုလို့ရှိရင်ကျွန်တော်ဒီအခုလက်ရှိနေတဲ့နေရာရဲ့ကျွန်တော်ဒီ weather အခြေအနေကိုသူကဖော်ပြပေးနိုင်တာဖြစ်ပါတယ်ကျွန်တော်တို့ခုလက်ရှိမှာဆိုလို့ရှိရင်เนาะ Mandalay ရာသီဥတုကတော့အပြင်မှာမိုးအုံနေတာဖြစ်ပါတယ်အဲ့တော့ခါကျတော့ကျွန်တော်ဒီ program လေးကို run လိုက်မယ်ဆိုလို့ရှိရင် report လေးကဘာလုပ်သွားမလဲဆိုတာကြည့်လိုက်အောင်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီတိမ်ထူနေတဲ့ပုံစံလေးပြပေးရဖြစ်ပါတယ်မိုးရွာရဲဆိုလို့ရှိရင်လည်းမိုးရွာတဲ့လျောက်သူဆိုင်းလေးပြပေးမှာဖြစ်တယ်လို့နေပူရဲဆိုလို့ရှိရင်လည်းနေပူတဲ့လျောက်ကျွန်တော်ဆိုင်းလေးပြပေးမှာဖြစ်ပါတယ်အခုလက်ရှိနေတာကတော့ကျွန်တော်ဒီ self focus to now ဆိုတဲ့ block လေးကိုသုံးထားတဲ့အတွက်လက်ရှိ Mandalay ရာသီဥတုကိုသူကဖော်ပြပေးနေတာဖြစ်ပါတယ်ဒါမှမဟုတ်ဘူးဆိုလို့ရှိရင် chain focus ပိုင်း hour ကိုသုံးလို့ရှိရင်တော့သူကနောက်ထပ်2နာရီမှာဖြစ်တဲ့ weather focus ပိုင်းနေနောက်3နာရီမှာဖြစ်တဲ့ဒီရာသီဥတုအကြောင်းအရာတွေကိုသူဖော်ပြပေးမှာဖြစ်ပါတယ်အခုစောက်ထားတဲ့ report လေးอ่ะဆိုရင်ပြ Spy Prime course နဲ့ဖန်တီးထားတဲ့ Weathercaster report လေးဖြစ်ပါတယ်ဒီ report လေးရဲ့လောက်ဆောင်ပုံကတော့ကျွန်တော်တို့လက်ရှိနေတယ်ပေါ့နော်ကျွန်တော်ဒီ weather ရဲ့အဖြစ်အပျက်လေးတွေကိုသူကနေပေါ့ comment ပေးတာဖြစ်ပါတယ်အခုဗီဒီယိုရိုက်နေတဲ့အချိန်မှာဒီ Mandalay ရဲ့ရာသီဥတုကကျွန်တော်တို့မိုးရွာနေတာဖြစ်ပါတယ်မိုးရွာနေရဆိုလို့ရှိရင်ကျွန်တော် program လေး run ကြည့်မယ် report လေးဘယ်လိုလုပ်မလဲကြည့်အောင်လက်ရှိရှင်နေမှာကျွန်တော်မိုးရွာနေတဲ့အတွက်ဒီ Spy Prime ဟိုပုံမှာကျွန်တော်တိမ်ပုံစံလေးပြပေးနေတာဖြစ်ပါတယ်တကယ်လို့ကျွန်တော်ကနောက်2နာရီမှာဆိုလို့ရှိရင်ဘာ weather လေးဖြစ်မယ်ဆိုတာလေးချက်လေးကျွန်တော်ကြည့်ချင်မှာဖြစ်ပါတယ်โอเคကျွန်တော်နောက်2နာရီစာကိုကျွန်တော်ထည့်လိုက်ဖြစ်ပါတယ်အဲ့ဒါ program လေးကျွန်တော်တစ်ခေါက်ပြန် run ကြည့်ပါမယ်နောက်2နာရီမှာလည်းမိုးအုံနေအောင်မှာဖြစ်ပါတယ်โอเคနောက်လည်းကျွန်တော်ကဟုတ်ပြီကျွန်တော်နောက်2နာရီစာမဟုတ်ဘူးကျွန်တော်နောက်9နာရီစာပေါ့နော် Mandalay မှာနောက်9နာရီမှာweather ဘယ်လိုအခြေအနေမျိုးဖြစ်နေလဲဆိုတော့ဟာကျွန်တော် share ရရှိမှာဖြစ်ပါတယ်နောက်9နာရီမှာဆိုလို့ရှိရင်သူရဲ့ sign ပြရရဆိုလို့ရှိရင်ကျွန်တော်နေသားမှာဖြစ်ပါတယ်ဒါလေးကတော့ spike ကိုအသုံးပြုပြီးဆောက်လုပ်ထားတဲ့ Weathercaster လေးဖြစ်ပါတယ်ကျွန်တော်တို့ Heterogeneous Core Science and Technology မှာဒီလိုသင်ထောက်ကူပစ္စည်းတွေကိုအသုံးပြုပြီးကလေးငယ်တွေကိုယ်တိုင်ဖန်တီးတည်ဆောက်ရတဲ့လက်တွေ့ပညာရေးကိုဦးတည်သင်ကြားပေးနေပါတယ်စိတ်ပါဝင်စားတဲ့မိဘများအနေနဲ့ကျွန်တော်တို့ Heterogeneous Facebook Page Messenger မှာအသေးစိတ်လာရောက်မေးမြန်းနိုင်ပါတယ်ဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်